ကြောင့်ပညာတွေနဲ့ကောင်းကောင်းမွန်မွန်လောက်ကင်စားနေကြပြီဗျာကျွန်တော်အဲ့လိုမျိုးတွေနဲ့လည်းမိတ်ဆွေဖြစ်ခွင့်ရခဲ့တာတွေလည်းပြောမယ်ဆိုကံကောင်းတယ်ပြောရမှာပေါ့နော်အတွေ့အကြုံတွေအများကြီးရတော့ပါဗျာ ပေပလေနောက်ဆုံးတစ်ခုပြောရင်တော့နောက်ဆုံးနဲ့မများတော့များနေပြီပြောချင်တာကတော့ အရှိန်တက်လို့ရ ဒီလေမြန်မာနိုင်ငံမှာနေပြီးမပြတ်စည်းတာကကံကောင်းတယ်လို့ပြောချင်တယ် ဟုတ်ကဲ့ အဲ့ဒါကတို့ပြောမလဲဆိုရင်ရှမ်းဖြစ်နေလို့ပေါ့ အော် စားဝတ်နေရေး ဟုတ် အတွ ကဲ့ က်ကရှမ်းလေးမခက်ခဲပါဘူး ဟုတ်တယ်ဗျာ ထိုင်းကလည်းပဲရှမ်းပြည်နယ်ကြီးကလာတယ်လို့လူကြီးတွေပြောတယ်ရှင်းမိုင်ပါလေ အော် နောက်တစ်ခုကရှမ်းပြည်နယ်ကြီးပျောက်သွားမှာကိုရှမ်းလူမျိုးတွေဗမာလူမျိုးတွေလည်းမကြိုက်တယ်လို့ထိုင်းထဲမှာရှိတဲ့ရှမ်းလည်းပါတယ်ထိုင်းစစ်တွေလည်းပါတယ်ငါတို့ရဲ့ရှမ်းမျိုးရိုးရင်းနဲ့ရှိတဲ့ရှမ်းပြည်ကြီးမပျောက်ပြတ်စေရဘူးဆိုတော့အာမခံချက်ကထိုင်းမှာရှိတယ် ဟုတ်တယ် ရတဲ့နီးနဲ့ရှမ်းပြည်လှလှလေးရှိရမယ်ထိုင်းထဲပါလာဖို့အတွက်မဟုတ်ဘူးတရုတ်ထဲယူသွားဖို့လည်းမဟုတ်ဘူးမြန်မာနိုင်ငံထဲမှာ သူ့တမိုင်းကြောင်းကဒါမျိုးကြီးတွေဗျာသူတို့ကပြောမလို့ဗျာထိုင်းနဲ့ကျွန်တော်တို့မြန်မာနိုင်ငံရှမ်းနဲ့ကလည်းတမျိုးတွေပဲလေတမိုင်းတွေပြန်ဆက်တည်လို့ပြရမှာတမျိုးတွေလည်းပဲသူတို့တည်ရကြီးတွေကျွန်တော်ထိုင်းရလို့ပြောလိုက်လို့သူတို့ကျွန်တော်တို့ဆိုရီစာကလာမမေးနဲ့နော်ကျွန်တော်တို့အကူပြောမလို့ထိုင်းရလို့သူတို့လည်းကြီးတဲ့အကူပေါ့ကွာသူတို့ကထိုင်းလိတ်ဖြစ်လာတယ်နော် ဟုတ်တယ်သူတို့ကပြောရင်တော့ ထိုင်းညီလေးရှိရပါညီလေးအစ်စ်ပဲ